ဒီနေ့ကကိုကနည်းနည်းလေးသွားเสียရှိတော့ဆွတ်တော့ပိတ်ပါအတစ်တင်မြူတော့သူသားတင်းအောင်တော့မလဲအောင်ခဏလေးပါဝမ်းတိတ်ဟောဟောဟောဟာတိတိလေးလေးကကြီးကကျိုးလဲလဲရပါကျိုးကျိုးကလည်းခွာဆုံးကျိုးလေးမတက်ထိုင်ပို့တော့လှအောင်မယ်ကွာတော့ဖြီးလိုက်ကျိုးလေးမတက်ထိုင်ပို့တော့လှအောင်မယ်ဘကူကငါးရုပ်လေးကိုငါးရုပ်လေးအဲလက်ကိဖေးလေးငါးနှစ်កောင်ပါနော်ငါးနှစ်កောင်ကျင်တော့မြူးနေတဲ့ပုံစံလေးပါနော်မင်္ဂလာမင်္ဂလာငါးလေးပါအောက်ကကြရွက်လေးနေတယ်။ရှင်းမလားညီလေး။တတိုင်းစီမယ်။ကျိုးကြီးကျိုးကြီးဖြီလိုက်။ကျိုးကဘောလုံးထုတ်မဲ့ဟာရေတော့အများကြီးလေ။ထုတ်မဲ့ဟာရေ။ထုတ်မဲ့ဟာရေပြလိုက်ထုတ်မဲ့ဟာရေ။ဟာရေလား။ထုတ်မဲ့ဟာရေထုတ်မဲ့ဟာရေ။ဟာများလိုက်လားထုတ်မဲ့ဟာရေ။အာဟုတ်ပါဘူး။ဟမ်။ဟာကျိုးကျော်စီလည်းတော့လား။ဟုတ်လား။ဟုတ်ပါဘူး။ဒါလေးရအောင်။ဒါလေးကဖြောက်မှာတတိုင်းပဲ။အခုလေးရ။ဘူးအောင်။အခုတတိုင်းပဲရအခုလေးရောက်ပဲ။ဖြောက်ဖြောက်ပေးလိုက်ကွာလား။ကွာဖြုတ်โอเคဒီရလေးက6000မရအောင်လားဖြုတ်ဖြုတ်လိုက်ညီမအကုန်ဖြုတ်ပေးရအကုန်ပြန်မကြည့်ရောဒါလေးက2သိန်းပဲမရအောင်လားဒါလေးဖြုတ်လိုက်ပြန်မကြည့်ရောဒါလေးကဘယ်လောက်လဲ12သိန်းမရအောင်လား12သိန်းဟောမမဘယ်လောက်မရအောင်မဘာလေးပြန်ကြည့်မယ်ကျန်တဲ့ဟာတွေကပြန်ဖြုတ်ကြည့်မယ်ဟာတက်တက်အလေးဘလောက်လဲ20သိန်းမရဘူးလား20လောက်ရှိတာဒါလေးလည်းပြန်ကြည့်မယ်အဲ့လေးပြန်ကြည့်မယ်နော်20လေးပြန်ကြည့်မယ်ဒါလေး25သိန်းဘယ်လိုလဲ25သိန်း25သိန်း25သိန်းကန်ကောင်းရပါဝေးလာဝေးပါကြတော့လာတော့ပြန်ပါဟောဆက်ဖြုတ်ပြီးပြန်ပေးလိုက်နော်ဆယ်ရယ်စနေရပြန်ကြည့်ခါရဟုတ်အဲ့ဆယ်ရဘုရားဒါရဈေးတတများဘယ်လိုလဲကိုကျော်ဘယ်လောက်မှလဲကွာတက်ဦးတယ်ပဲအများကြီးပဲဒါလည်းကိုဟာပဲနော်ဘယ်လောက်မှတော့ဒါလည်းပြန်ကြည့်မယ်ဒါလည်းပြန်ကြည့်မယ်နော်ကိုတဲ့ကနေ10သိန်းပေးထားတာပြန်ကြည့်လို့ရပြန်ကြည့်မယ်ဒါလည်းတတိယနှစ်တောင်မရဘူးလားဒါလည်းဘယ်လောက်မှ10သိန်းဒါလည်းတက်ပေးလို့ရသေးလားဒါလေးလည်းပြန်ကြည့်မယ်ဒါလေးကဒါပြန်ကြည့်မယ်တသိန်း900ဒါလေးလည်းပြန်ကြည့်မယ်တသိန်း900လည်းပြန်ကြည့်မယ်ဒါဘယ်လိုလဲမရဘူးလားဘယ်လောက်မှဒါလေးဖြီးပြီးပေးလိုက်တော့ဒါလေးကကို600ရပြန်ကြည့်မယ်နော်ဟုတ်ပါဘူးပြန်ကြည့်မယ်ဒါလေးကျေးဇူးကျေးဇူးပါဒါလေးဘယ်လောက်လဲနှစ်ခုပေါင်း30တိမ်ပိုင်းကြိုက်တယ်တိမ်ပိုင်းကြိုက်တယ်ဗျတိမ်ပိုင်းရောင်းတဲ့တွေအများကြီးရှိရတော့ရောင်းပေးမယ်နော်တိမ်ပိုင်းကြိုက်တယ်ဗျနှစ်တိမ်အာဘလို့မရလဲမယဘလောက်မှလဲ5တိမ်လောက်မှမနက်ကမနက်ကကျွန်တော်ရှစ်ဘလောက်က10တန်းကနေ12တန်းစီးပေးလိုက်တဲ့ကြောက်ကလေး10တန်းကနေပြီးတော့12တန်းစီးပေးတဲ့တစ်လုံးလေးတော့ကြောက်လေးရပါလေလာရတယ်ဗျမနက်ဖြန်ကျွန်တော်လိုက်နာရတယ်နော်ဥပုံလေးဖြစ်တဲ့လေကြောင့်ကျွန်တော်တို့စီးရင်ဆွေးရမယ်လေးဖြစ်တယ်အဲကျွန်တော်လုပ်ငန်းလေးတစ်ပတ်စာကျွန်တော်တို့ကပစ္စည်းဝယ်တဲ့မိတ်ဆွေတွေကြီးကို customer ကိုကျွန်တော်ကဝန်ဆောင်မှုပေးပြီးတော့ပြောဆိုတာစီးရင်ရှုပ်တဲ့နေ့ဖြစ်တဲ့ကြောင့်ကျွန်တော်ဥပုံနေတိုင်းကိုပိတ်ပါတယ်အားကြီးတို့ကြောင့်မနက်ဖြန်ခဲလိုက်ပိတ်တဲ့အတွက်ကြောင့်ဒီကြောက်လေးကိုကျွန်တော်ခဏနေရောင်းပေးပါမယ်နော်ဒီလိုက်ထဲမှာရောင်းပေးမယ်ဗျကြောက်ခဲဝိုင်းတာရှင်နေပိုင်းတော့ဝင်ယူပါမယူလည်းကိစ္စမရှိဘူးတော့အချောတဲ့မိတ်ဆွေတွေကအချောတဲ့ပဲလောက်ကြပါနော်နှစ်သိန်းစီးလေကျွန်တော်ကြည့်ချက်ပြီးတော့မှာကြိုက်ရင်အာရုံရှိရင်တက်ပေးမယ်နှစ်သိန်းပဲဒါလေးက10သိန်းကိုရင်းကို10သိန်းနဲ့စီးရမရဘူးလားအပွင့်ရဘလားပါလဲဟမ်တွက်ကြည့်ပါအပွင့်ရ60ပါအပွင့်ရ60ကို10တိန်းဆိုတော့လေတွက်ပါဟုတ်လို့လားပြန်တွက်10တိန်းပေါင်း6တော့နော်စတတဲ့ဘလာဘလာရောင်းမယ်ပြောကို12တိတ်မရရင်ဖြီးလိုက်12တိတ်ဟုတ်တယ်ဆက်လိုက်နော်ဒါလေး12တိတ်
三十天嘛，不拉嘛么家的，那就那个呢，我也留家的了，我也消失，我也接济了，我也留人晒嘛了，消失留人晒嘛了。我表他呀，留人晒嘛了。你妈的，我得干什么？三十天呢？三十天。他俩不拉嘛嘞？我俩冬天就养嘛。他俩他天天当陪他呢。他天天陪来没？他俩他天天陪谁？不要，哪里去的？哪里去的？他俩他天不拉嘞？三十天。他俩不拉嘛？别话嘞。三十天哪里？妈，我到了。三十天。哎，对吧？谁让你回的家嘞？是啦，没挂号呢嘛，没挂号呢。这里来不到嘞，我下来。他俩嘛，三阿没来呢，皮皮来的嘛呢？好，三阿没迷路的嘛呢 ？OK。三天老白嘛，接着他的皮皮来的呀。七十，等七十就完了。可能哦，你把我骂的，等七十是多。那地方多嘛？那地方多的。这弄啊，你也来没？不拉嘛皮嘛的嘛？啊，哪一把的咯？这谁要要不呢？这谁要？对面在的，对面。对面只有俩，哪把的？东的。是吧？啊，你东的，东的是啊，叫到你搞那个，哪把的？哪里不会啊嘛？对吧？他哪里？他哪里不？你把买到哪把？他怕干哪里把？东丁西门哪里？东丁。给哪里米粒吃没皮吧？他那个叫做看你看你，一看外面叫满东的吧？满的空的哪里的？记吧，也没吃到，那也不那么稀有，晓得来说的。弟弟。啊，不能烤那鸭面锅，烹了没？关键的鸭的烤起来鸭的，变羊面锅的。啊，新皮的，我那叫那外头叫东街的鸡的，边羊肉的面来的叫的吧，烤没关没熟的，露出来煎的，不要的撇清的撇肉也没叫的撇掉的叫，一点没熟外油肉也的叫，关那些吧，边羊没过来外头也的多，关键的过来也没，烤没过来外头也没呢。多的，一夜我一百个，一夜没卷到后头，奥马达呢，下铺溜了，达呢也呢叫达的也不用烤肉也没，啊达呢下铺嘞，那看那也细的，空的哪里也别对。现在地少包呢，空的烂的，还拿着看你撇掉的奖发嘛？那回呢？对哪个地方呢？这当中嘛，蛮给你酒也不差的不，一手烂布烂的，就那一手刀呢？这点有没？三十等于五的些呀？三十等于五的些？三十等于看得到吗？就那都俺也买过杯没？给你撇掉的奖，俺也买过杯没？啊？俺也没买。俺也买过杯没？俺也买。三十等于看得到没？三十等于看得到。三十等看得到，三十等也看得到吗？我要买个白话没？过年春节吧，过年末呢？哪里不到嘞？过年末到。我嘛嘞？广场嘞？你的都在围着嘛？要？过年末啊，过年末呀，喏。围嘞？过年末你买的家还没呢？他那嘛偏嘛嘞？过年末呀吧，等那过年老早吧。俺等要摘的，俺等要。阿等要摘的，国家都会拿摘的。别不啦，东的，东的摘的，东的。国家拿摘的，国全了手里了。国家拿摘的，国家没有拿摘的，全了手里。委托拿摘吧的。全都是的。啊，谁办的？不会吧？我好给吧，你办的呢？他那边手表，关塞个十孔，十孔不下来了去。十七的鞋都贵啥的呀？十七的他妈东西。啊，你呀，东的西吧，我阿里那帮谁来？我阿里那东的，阿里那东的。别阿里的贵贱了，别阿里。阿姐，别别别。啊，不闹了。哎，不闹了，不闹了，不闹了。谁的？谁的？那不谁的？不会的，我这一段。
他们那户卖吧，都那口给来着，来不啦？他那不就完了？谁领导给我们带来的？不浪漫的白钱？也是那老师，我也拿到的，不是？反正那叫个初恋感情呢，他的青春你嘛，哪叫青春感情呢？我的嘛，广东的。广东的这里的嘛他呀，偷来安生要嘛了，好不好？好不好？皮皮要要你们呢？社工，社工，社工，阿舅，阿舅，就那这种单位皮他呀，阿舅，冬天困难到，第社工，社工阿的阿舅，冬天晓得，第阿舅阿的舅，冬天阿到过，昨天冬天阿到阿了，第阿舅阿，冬天里到过，他俩的舅的舅弄做他的，弄干了说广东的要你们 ，OK， OK， 见面，见面，那就那就见面。不得啊那些得用就能快比哦谁都得这么比他呢那边哪里哪边呢咋的不了嘞就是你那边吧你那小子那是要要不了那是要没有接着起码的嘛的，起码。咋的不拉嘞？这样啊的。啥子要要不啦？喂嘛，喂嘛。叫个姨们都别了，就是姨们都别了，好点好点不？谢老总。咋的不拉嘞？谢老总。那够了。你的表你的。这谁要这的？这谁要？刚刚被买拿八的，怎么样拿八的？刚刚八的。这谁要？来的？不拉嘛的？来的？拜拜。没的没要，我边没要喽。他干嘛木的喽？没木路，有一点路有一点缺点的喽，哎。那你要有他俩来等你吗他俩不拉了接住没骗人接住他俩不拉了表下期吧听听表吧听听表东亚老师嘛这样好解的OK， 对呀，我叫的白诺白山，对呀，漂亮的。咋的不闹了？咋的不闹了？表？谢谢，回来了阿姨，对门家的，谢谢对门家的，记住。咋的也不闹，回来了，他等困难到，他等困难到，生意生不呀，生不呀，就那路。七百八的，考完那不会的。他带困难当是的，他没有当困难当，他留下的呢。他那不拉嘛是嘛嘞？不叫，冬天贵嘛？那带回来呗，买羊票来着。怎么样？羊一些，羊票的，羊一来得赔的。他们没羊呢，他苦苦的养养不养嘛呢？他连那带那便宜的嘛？就那带留下的还是带赔的，我带没羊的，我们带哪个呢？就是吧。这爹妈妈的不拉嘞？当麦呀，当麦，当麦在的，当麦，当麦，没有了 ，OK， 结束吧。